အလုံးမေးမင်္ဂလာပါရှင်ပြည်သက်များအလုံးကိုကျမတို့ရဲ့ဗမာဆန်းများတီဗီ channel ကနေပြန်လည်ကြိုဆိုလိုက်ပါရစေဒီကနေ့မှာတော့ဘယင်းချစ်တော်သူရဲကောင်းနဲ့သူရဲကောင်းချစ်တော်ဘယင်းဆိုတဲ့အကြောင်းအရာလေးကိုပြောပြပေးခြင်းပါမယ်။ဒါဆိုရင်တော့အစီအစဉ်လေးကိုစကြပါမယ်။၎င်းအိမ်ကသူရှင်ရဆတရိရဲ့အားထားရဆုံးသူရဲကောင်းတစ်ယောက်ဖြစ်လာခဲ့ပါတယ်။သူရှင်ကကိုတိုင်းစုသူရဲကောင်းတစ်ယောက်ဖြစ်တဲ့အပြင်သူရဲကောင်းတို့ကလည်းအလုံးချစ်မြတ်နိုးတက်မိုးထားသူလည်းဖြစ်ပါတယ်။၎င်းအိမ်ကလည်းသူရဲကောင်းပြီးပြီး ဘရင်သစ္စာတော်ကိုအသက်ပေးပြီးတော့ထမ်းရွက်သူဖြစ်ပါတယ်တိုက်ကလားမြေကိုစားရပြီးတော့၎င်းအိမ်တကြားမင်းကဲ့သို့စွန်းသူဆိုတဲ့ဘွေချင်းမင်းချင်းခန့်ရပြီးခေါင်90အိမ်ကြီးကိုပိုင်ဆိုင်ရပြီးရဲ့နောက်၎င်းအိမ်ဆိုပြီးတော့ပုံမထင်ရှားလာပါတယ်၎င်းအိမ်ကတဝူးဆံမိုင်းဘရင်သူရှင်ရစာဒရိတ်ကိုအချိန်ဆန်းမောင်ကတော့ရာဇဝင်တမိုင်းတွေကမထိတ်တမလန့်တာရှိလာပါတယ်တက္ကရာ958မှာညမြစာလောက်ပြားနဲ့ရစာဒရိတ်ရဲ့အမေဒူဖေကွေ နောင်တော့ဒလာစာတို့ပူပောင်ပြီးတော့ရာစာတရိတ်ကိုပုံငင်မှုကြံစီကြပါရယ်ရာစာတရိတ်ရဲ့ဦးကြီးတော်ညောင်ညစာလောက်ဖျားကရာစာတရိတ်ကိုဆန့်ကျင်ပြီးတော့မင်းကြီးစွာစော်ခဲစီကစစ်ကိုတောင်းပါတယ်သူစားရတဲ့ညောင်ညာဆိုတာကလုံကြီးကြင်ကြီးတိတ်ပြီးတော့ခတ်ပါရယ်ရာစာတရိတ်အရေးထားပြီးတော့တိုက်ရမယ့်အမျိုးတို့မျိုးပါဒလာစာမညီကန်ကောင်းကိုရာစာတရိတ်ကချေမုံးနိုင်ခဲ့ပေမဲ့ညောင်ညစာလောက်ဖျားကအင်းအားကောင်းတဲ့အန်တုနေခဲ့ပါရယ်ဒါကြောင့်လောက်ဖျားကိုစစ်ကူပေးနေတဲ့ပသိင်ကိုခြိတ်တက်တိုက်ခိုက်ခဲ့ပါရယ် တိ vezes, studying, ုင exactly. really ်ဝ no ဲကအလွန်ပြင်းထန်လို့သူရှင်ရဲ့အမဲတွေရဲကောင်းရာဇမဏုမိကန်စီလေစင်ထက်မှာပဲတနက်မှန်ပြီးတော့ကြာဆုံးခဲ့ရပါတယ်ပသိင္ကိုဆောင်သူတွေကတော့တခြားသူတွေတော့မဟုတ်ပါဘူးမြောင်းမြစားလောက်ဖျားရဲ့တာနုဥဖြစ်တဲ့လောက်တိန်နဲ့လာရိန်တို့ဖြစ်ပါတယ်ရာဇဒရိတ်ကလည်းအကြီးကြီးတဲ့တိုင်ဝဲဒီမှာ၎င်းအိမ်ကိုသာအားကိုးလိရှိပါတယ်သူရှင်ရာဇဒရိတ်ကလန်ယုံးတွေရဲကောင်း၎င်းအိမ်ကိုပသိင္ရတဲ့ကိုဒါမနုလိန်ကနေစတင်ရေချောင်းတိုင်ဝဲဆင်းရဲဖို့အမိန်တော်ချမှတ်ခဲ့ပါတယ်တိုင်ဝဲကစန်းနှက်မှဖြစ်တာကြောင့် သူရှင်က၎င်းအိမ်စိတ်သက်တကြွစီဖို့အစီအစဉ်တစ်ခုလုပ်ခဲ့ပါရယ်အဲ့ဒါကတော့သူရှင်ရဲ့မိဖုရားကောင်းကြီးတလားတောက်တာမယာရှင်စွန်ပုရဲ့မယ်တော်ကို၎င်းအိမ်ထံကိုကုန်းဆက်စီတာဖြစ်ပါရယ်ကျွန်တော့်ယောက်ထံမိဖုရားကိုဘယင်တုံးနဲ့ကုန်းရင်တဲ့အတူကုန်းဆက်စီတဲ့ဆိုတာကအလူကြီးမြတ်တဲ့ကြီးမြတ်မှုဖြစ်ပါရယ်သူရဲ့ကောင်းကြီး၎င်းအိမ်ကတော့မိဖုရားထံကကုန်းကိုစားပြီးတဆကန်းကိုပြန်သွားပါရယ်တဆကန်းကိုရောက်ပြီးတော့၎င်းအိမ်ကစဉ်းစားမိတာကသူရှင်ကငါ့ကိုအဆန်းကိုကြီးမြတ်လိုက်တာပဲဒါပေမဲ့ငါဆန်းမှုမေ သူရှင်ကငါ့ကိုတကယ်ချစ်မချင်းချစ်ရင်လေဘယ်တော့ထိချစ်တယ်လဲဆိုတာငါဆန်းအောင်မဲတကယ်ချစ်ရင်ငါအပ်ဆွမီအမှုတော်ထမ်းရမဲဆိုပြီးတွေးကလကုံးအိမ်ကတပည့်တယောက်ကိုငါမေးလို့ရှိရင်ငါနေမကောင်းဘူးလို့ပြောလို့မှသာပြီးစောင်ကိုခောင်းမိဆောင်အိမ်နေပါတယ်မိုးတော့လို့ဆွထွက်ဖို့ပြင်ဆင်ရတဲ့အချိန်မှာအမတ်တိန်နေဗုံမင်းကြီးတမင်ပြဆတော်တက်ကွန်ဆင်းကြတဲ့အခါမှာတော့တက်ဦးမှာလကုံးအိမ်ကိုမတွေ့ရပါဘူးလကုံးအိမ်ရဲ့တပည့်တယောက်ကိုမေးတဲ့အခါမှာတော့နေမကောင်းလို့အိမ်နေတယ်လို့ဖြေပါတယ် ထာကြောင့်ဘုံမင်းကြီးနဲ့အမဲတိန်တို့ကလကုံးအိမ်ရဲ့လှေထက်အိမ်ခန်းတွေကိုငွေကြည့်ကြရပါတော့မင်းအဲဒီခါမှာလကုံးအိမ်ကမဏိညကမိဖုရားကျွန်တော်တိုင်ကွန်လာဆက်စင်မှာရင်ဝတ်တော်ရှင်းစခဲ့တာတွေ့ရပြီးတဲ့နောက်ကျွန်တော်ကမအိတ်နိုင်မစားနိုင်ခရောက်ခဲ့ရဖြစ်ခဲ့ပြီးစစ်ထွက်လဲသေးမင်းစစ်မထွက်လဲသေးမင်းတေးမာချင်းတူတူကျွန်တော်စစ်မထွက်တော်ဘူးလို့ပြောလီပါတယ်အမဲတိန်နဲ့တမင်ပြဆာတို့ကအမျိုးမျိုးဆုံးမအောင်ဝါရပေးကြပါတယ် စုပူလိုက်အတူတောင်ရှင်းပြလိုက်လုပ်ပေးမယ်လေလကုံးအင်ကတော့နားမဝင်ပါဘူးအမတ်ကြီးနှုတ်ကထပ်ပြီးတော့ဆုံးမပါပါသေးစစ်ကာလာမှုသူရှင်ကမင်းကိုမိပြပေးတယ်ပဲထအောင်တော့စစ်ပြီးတဲ့အခါသူရှင်ကတနုံုံရှိမယ်ရှိလီတိုင်းမင်းအကုတို့တက်မယ်ကျေးစုရှင်ကိုကျေးဇူးနဲ့ရုပ်မာတဲ့အကျင့်မင်းကြံရက်တဲ့စသဖြင့်အမတ်ကြီးကပြောပြနေပါသေးလကုံးအင်ကတော့နားမဝင်မင်းနဲ့ပြန်လည်လျှောက်ထားပါတယ်အဲ့ဒါကတော့ဒါတော့ကြောင့်မဟုတ်ဘူးသူရှင်ရဲ့အစီမှန်ကြောင့်သာဖြစ်ရတာ တော်စင်မာထံအာယုံညီပြီးမောင်ရင့်နေတဲ့ဆင်မြောင်ကိုဆင်ကဲကမထိန်းနိုင်တယ်လို့ပဲဦးကြီးတော်တို့ကလည်းကျွန်တော့ကိုထိန်းနိုင်မှာမဟုတ်ဘူး။ထက်နေပြီးတာဒါကိုတန်ကြီးတဲ့ပြတုံးစီပြီးမှဒီပြတုံးနေတဲ့ဓာတ်နဲ့စစ်တိုက်မယ်လေလား။ဘယ်တော့မှစိတ်အောင်မှာမဟုတ်ဘူး။ရန်သူကိုအောင်းမြင်လို့ရင်တော့ဓာတ်ရှင်ကသူ့ဓာတ်ကိုပြန်ထအောင်သွေးတန်ကြီးတွေတိုက်ဒီလိုလုံးမှဖြစ်မယ်။အခုတော့မရတော့ဘူး။ကျွန်တော်စိတ်မထွက်တော့ဘူးလို့လက်ခုံးအင်ကဘူးခံနေလေးပါတယ်။အမတ်ကြီးနှုတ်ကလည်း မင်းကငါ့ကိုဆုံးပါလေမင်းကမနာယူဘူးခုလိုအထုတ်တဲ့ခြေပနေရတွေကိုသူ့ရှင်တဲ့တရောင်းတင်လိုက်ရမလားလို့မြည်တဲ့အခါမှာတော့လကွန်းအင်ကဦးရိုးသဘောတိုင်လောက်ဆောင်ပါလိလို့ဆိုပါရယ်အဲ့လိုပြောတဲ့အခါမှာတော့အမကြီးနှစ်ယောက်ကအလုံးကိုအကြက်ရိုက်သွားပါရယ်ဒါပေမဲ့အချိန်ကလည်းမရှိတော့ဘူးစုတ်ဆိုင်းနေလို့မတင်တော့အချိန်ကြာနေရင်ဆေးရည်စရာပြည့်ချိန်တော့မှဖြစ်တဲ့အတွက်အချောင်းကိုအလုံးဆုံးတန်တော်ဦးတင်ကြစို့လို့ဆုံးဖြတ်ကရှိတော်မှအကိုဝင်ကြလိပါရယ်ဒါပေမဲ့ ၎င်းအိမ်ကအစ်မထွက်ပါအရှင်လို့လျှောက်တင်ပြီးရှစ်ဆက်ပြောဖို့တတော်တော်အခက်တွေ့နေကြပါတယ်။အဲဒီခါမှာသူရှင်ကဘာဖြစ်လဲလဲဘာပြောလဲလဲလို့မေးတဲ့အခါကျုံစင်းလဲစကားကိုမဆိုသာဘူးလို့စုတ်ဆိုင်ဆိုင်ဖြစ်နေကြပြန်ပါတယ်။တဝူးဆက်ပိုင်းဘယင်တစ်ပါးရဲ့ရှင်မောင်မထုတ်ခဲ့သူတော်စကားမျိုးပြောရင်ကအလုံးကိုခတ်လာပါတယ်။အထူးသဖြင့်တော့ရာစာတရစ်လိုအမျက်မှန်ကြီးလာတဲ့ဘယင်ဆိုရင်တော့ပူလို့တော့ဆိုပါတယ်။သူရှင်ကစိုးသာစိုးလို့ပြောတဲ့ခါမှာအချောင်းစုံကိုတတော်ဦးတင်ကြပါတယ်။အမတ်ကြီးနှုတ်က သူ့ရှင်ချက်ချင်းရမ်းမုံမိကြပြီး၎င်းအိမ်ကိုတက်စင်လို့အမိန့်ချမီထင်မြင်မဲ့လေတက်တက်စင်အောင်လွှဲတော်ပါတယ်။ရှောက်တင်ချက်ကိုသူ့ရှင်ကကြားတဲ့အခါတော့ပြုံးတော်မူလေပါရဲ့။အိမ်နောက်မိန့်တော်မူတာကတော့မိဖုရားကိုငါမနတ်မျောတင်းတော်တာငါနမျောသည်လို့မိမ့်ပြီးမိဖုရားကိုအပါတော်ကိုခေါ်စီပါတယ်။အိမ်နောက်ဆက်လက်မိန့်တော်မူတာကတော့ငါတို့ဘယင်နေဆိုတာကသူရေးကောင်းကိုလည်းချက်တာပဲမိဖုရားကိုလည်းချက်တာပဲ။ဒီနှစ်ပြားအနဲ့မိဖုရားဆိုတာကငါတို့ရဲ့အဖို့အဖတ်ပဲ။ လူပုံမှာငါတို့အာယုံဖြေဖို့နဲ့စိတ်ပျော်ရွှင်မှုသူရဲကောင်းကြတော့ရန်သူတွေကိုတွန်းလှန်အောင်မြင်မှုအဖို့ထီးဖြူကိုစောင့်ထိုင်းတဲ့အဖို့နတ်ပြည်နိဗ္ဗာန်တာဒနာတော်ကိုငါတို့စောင့်နိုင်စေတဲ့အဖို့ငါတို့အတွက်စက်တီရီမင်္ဂလာတကိုးအနုဘော်ဖြစ်စေတဲ့အဖို့မိဖုရားကိုနှမြောနေလို့မရဘူးသူရဲကောင်းကိုပို့ချရမယ်ငါအနေနဲ့တလားတုဒ္ဓမာယာလိုချမော့လှပါတဲ့မိဖုရားမျိုးရှာရင်တနေ့မဟုတ်တနေ့ရမှာမဟုတ်ချဘဲအခုလိုစစ်ပွဲကာလမှာလက်ခုံးအိမ်လိုသူရဲကောင်းမျိုးရောက်ဖို့ခက်သည်လို့မိင်းကြဘဲ ငါမိဖုရားကိုအကောင်စာပြုတ်ပြင်းမုံမတ်လည်းရေရွှေလောင်းတော့ဖြင့်၎င်းအိမ်ထံအမြံပို့ဆောင်စေလို့အမိန့်တော်ချမှတ်ခဲ့ပါတယ်မိဖုရားလည်းသူရှင့်ခြေတော်ကိုဖတ်ကငုံယိုတောင်းမံပြင်မယ်လည်းမရပါဘူးအမတ်ကြီးနှုတ်ကလည်းမိဖုရားကိုပို့ဆောင်ရင်တောင်းဝန်ယူရပြန်ပါတယ်ဒီမှာသူရှင့်က၎င်းအိမ်စန္ဒပြေဝစေဖို့မိဖုရားကိုငါပို့ပြေးလိုက်ပြီစန္ဒပြေဝရင်စစ်ချီမအောင်မြင်စေဖို့ငါဆုတောင်းလိုက်တယ်လို့မှာလိုက်ပါတဲ့မိဖုရားကိုပို့လာပြီလို့သတင်းကြားတာ ਨੇ ၎င်းအိမ်ကကတော့ပွင့်၊ရှူပန်းငွေပန်းဖျောင်းနိုင်ပေါပေါစတာတို့ကိုပြင်ဆင်ပြီးအဝေးကပဲမိဖုရားကိုလက်ဟုတ်ကြီးကရော့ဝင်ချတောင်းမှန်ပြီးတော့အမတ်ကြီးနှယောက်ကိုလည်းရှ िख ိုကသူရှင်ရသာဒရိတ်ကိုရေးစုပြီးပြောတာကတော့ဒုသခင်ရဲ့စိတ်တော်ကိုသာစမ်းသည်စေတနာတော်မူဒီမှာမှန်သည်ထို့နောက်မိမိအဖြစ်ကိုခွန့်လုံရနဲ့ဦးရီတော်တို့ကမိဖုရားကိုပြန်လဲခေါဆောင်သားဖို့နဲ့ကျေးစုရှင်ရဲ့စိတ်တော်ကိုသိရပေမို့ဒီလောက်စစ်ကိုမဆုတ်ထားဖိနဲ့ဒီထက်ကြီးတဲ့စစ်ပဲဖြစ်စီအသက်သေးသည့်တိုင် အမှုတော်ထရရဲ့ကျေးဇူးဆပ်ပါမယ်လို့ပြောပြကြပါလို့အမကြီးနှူးကိုမှားလိုက်လေးပါရဲ့အဲဒီနောက်လကုံးအိမ်ကချက်ချင်းဆိုသလိုဆိပ်မြေပြင်ကိုထွက်ပါရဲ့ခက်ခဲကြံ့နဲ့တဲ့ဒါမှမဟုတ်လေရေချောင်းတိုက်ပွဲမှာလကုံးအိမ်စစ်ပွဲအနိုင်ရလိုက်ပါရဲ့ဘယင်းနဲ့သူရဲ့ကောင်အချစ်ဆန်းညောင်ကတော့တိတ်တိတ်ဆီရာကောင်းလာပါရဲ့သူရှင်ရစာဒရိရဲ့စိတ်တော်ကလည်းစတင်လောက်ပါရဲ့မကူထင်းရင်မှုတ်ထုတ်ပြီးမတရားအမိန့်တော်များချမှတ်တတ်တဲ့ဘယင်းများထဲမှာတော့သူရှင်ရစာဒရိမပါခဲ့ပါဘူးသူရှင်ရဲ့လက်ထက်မှာတော့ မိုးတွက်ရေယုံကအလွန်ကိုထွန်းထောက်ခဲ့ပါ रे ။ဆင်စင်သူရှင်ကတမိုင်းထဲမှာအလွန်အင်မတန်မှရှားပါတဲ့ဘယင်တစ်ပါးဖြစ်ခဲ့ပါ रे ။သူရဲကောင်းတွေကိုမိမိရဲ့ဘယင်နေတူဒိုင်းလုပ်ထားပြီးဆက်ဆံခဲ့ပါ रे ။ပရိသတ်များရှင်ဒီနေ့မှကျမတို့ရဲ့ဗမာစံများ TV Channel လေးကနေတင်ဆက်ပေးခဲ့တယ်။ဘယင်ကိုချစ်သောသူရဲကောင်းနဲ့သူရဲကောင်းချစ်သောဘယင်ဆိုတဲ့အကြောင်းအရာလေးကိုပရိသတ်တွေအားလုံးကစိတ်နေတဲ့မယ်လို့မျှော်လင့်ပါ रे ။ဒီနေ့မှတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုအဆုံးထိ Like ပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါ रे ။ ကျမတို့ရဲ့ YouTube channel လေးကို subscribe လေးနှိပ်ထားပေးဖို့လည်းမေမောသားကြပါနဲ့ရှင်။ဒါ့အပြင် Facebook page လေးဖြစ်တဲ့ Ba Ma San Pya TV channel လေးကိုလည်း like နဲ့ share လေးလုပ်ပေးရအားပေးထားကြပါအောင်ရှင်။ Ba Ma San Pya ပြည်သူများအလုံးမေပြောရှင်ကြအောင်တဲ့ချိန်လေးဖြစ်ပါသည်ရှင်။